Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ
老公那里的是拉呀，谁来呀？他老家嘛，没有来哟，没人的嘛，王来的在熬啦，俺来来嘛，啊啊呀，我今年就啊呀，呀是来呀。ကောင်းဆိုတာညာလို့မအားလုံးမဲ့လက်မမောနိုင်ပေရှာသူဝဲဒီအောင်ကြီးရေလုတ်အားရွေပေးပေးကြလို့ညာဝါ
နာတရားရင်မထားလို့ပွားနိုင်စေအစင်သာမညူပေမင်္ဂလာမိုးနဲ့ပြည့်ဖြိုးကြပါစေတောင်စကူလက်ရကျုံမှာမင်္ဂလာချက်ဒီပေါ်ပြေလာတာပြမစိုးလေးပြလွမ်းကဘေးရမတန်းပဲအေးချမ်းပဲလားတောင်စကူလက်ရကျုံမှာမင်္ဂလာချက်ဒီပေါ်ပြေလာတာပြမစိုးလေးပြလွမ်းကဘေးရမတန်းပဲအေးချမ်းပဲလားမြတ်တာဆန်းရင်မခံသစ္စာပန်းတွေပွင့်လန်းလို့ဝေဖြာဒါနအကျိုးကြောင့်ယရနာမိုးရွာသွန်းသည်ပမာချက်တည်တဲ့နေအခက်ဝေဝေစာသာသနာကျိုးကြောင့်တရားမိုးရွာလဲသည်များသည်ပရာဏမဟုတ်ပါမြဝေနေယဘုရားဖယားရှင်ဟောကြားခဲ့တာစေရနာအဓိကပါလဲသည်များသည်ပရာဏမဟုတ်ပါမြဝေနေယဘုရားဖယားရှင်ဟောကြားခဲ့တာစေရနာအဓိကပါမရှိလို့မလို့မရှိရှိတာလေးတော့လူပြအောင်ဘူးပါသူငါဒါနာမျိုးစိတ်စိုက်ကြပြကြပါယေနန္ဒရတိတတ္တယဒိဗ္ဗသနိနာစေတတအမေဝအနံပဇတိအတမေလောကေပရမိစာယေအကျေသူမြတ်တို့သည်နံသူစံမံကိုအတ္တယာယုံကြည်သောတရားတရားအဖြစ်ဝိပဿနာနာဤလေးလှသွားသောစိတ္တသာစိတ်ဖြင့်၎င်း
Dadandi Viva kwajan ganjago Ye Cintu nyaduri Nantu sangu Tadaya Sungi do teradaya akin Wipatanina Ini ngazwado Sitatasa Saipin lagao Dadanti Viva kwajan ganjago Raju ju Suyago no Kodurodi Akami logisa Isobanya kuwanai Parami logisa Temenunja nombor wanai Demi wahana Salu so chokurodi Uzadi Uzoshin Nau da kau kau ne Sao lại cả đi về Para wagi tagi nwe tông ye ham no di ya phia shin no ma nyo gro ya sik da yue di pa wa ni pi cha ni sakha ma myan chwa la ge di Yuzana tata we kwa kayi si Nyai ji wana do down ji ye le More ban ne Sing we matin a di Chin na yi ku a piao Ye ma la bang jia nyang kayi si ya no twe mo mya la de Urima waro kaya Yuro ta keja Tauna buya mianja chile Para wagi amu piure Tagi nwewe Tungjik do yahanu ha Nyaswa piyata kaya Pumyo goro ya dwe Dumi ro sana ne မိမိတို့ရဲ့ပါဝါနေပြီးမှတာဝိထိပြည်စေတော်ဝန်ကျောင်းလို့ခရီးထွက်ခွာလာခဲ့ကြပါတယ်။ပါဝါနေပြည်နဲ့တာဝိထိပြည်ခရီးအကွာအဝေးဟာဆိုရင်9ယူဇနာအထိဝေးကွာပြီးခရီးလမ်းတစ်လျှောက်တောတောင်အသွယ်တွေကိုဖြတ်ကျော်တော်မူကြပါတယ်။မောတယ်လို့တောင်းမှမိမိတို့ရဲ့စိတ်မှာထင်မှတ်ခြင်းမရှိတဲ့အပြင်နားနေခြင်းလည်းမရှိကြပါဘူးဒီလိုနဲ့ယဟန်တို့အတွက်အင်မတန်မှမွန်မြတ်လှတယ်ဝါဆိုရရက်ကလည်းနီးကပ်လို့လာခဲ့ပြန်ပါတယ်အဲဒါကြောင့်ခရီးတစ်ထောက်ဖြစ်တဲ့သာကိတမြို့ကိုအရောက်လမ်းပြီးညမ်းကြွခဲ့ပါတော့တယ်ရှင်မြို့တော်သာကိတမှာတဝါဆူကြတဲ့ယဟန်မြတ်ဆုံးကြီးဝါလာလွတ်ကင်းတရင်ကျွလေပြီသာဝိထိပြည်စေတော်ကြောင့်အရောက်လမ်းမြတ်ကြွချီမြို့တော်သာကိတမှာတဝါဆူကြတဲ့ယဟန်မြတ်ဆုံးကြီးဝါလာလွတ်ကင်းတရင်ကျွလေပြီသာဝိထိပြည်စေတော်ကြောင့်အရောက်လမ်းမြတ်ကြွချီခီးမဆုံးမီလန်တဝက်မှာမိုးရောလေးမိရှာဘောညာကိုစရာလည်းမရှိပြီချမ်းသာတုံခိုင်းလို့တီချမ်းသာတုံခိုင်းလို့တီညာကိုစရာလည်းမရှိပြီရွှွတော်ဝဲရည်တဲ့ယူလေးကဆိုးရွှဲခဲ့ပြီစင်မြန်းလျာသင်္ကန်းမှာမြင့်နွမ်းကပေါ်လေးမပါတို့ပါတော့လေဆွေလေးတကယ်ပဲမလျှော့ပြီမဆာရီလမ်းကြွချီတယောက်ကြပြီဘောဒီတော်ဝန်ကြောင်းတော်စီ
ဝါလလွတ်ကင်းသတရင်ကျွတ်ပြီဆိုရင်ပဲသာကေတမြို့တော်မှာတမိုးခိုလို့တဝါဆိုတော်မူကြသောသုံးကျိတ်သောယဟန်တို့ဟာမူလရည်မှန်းချက်ဖြစ်တဲ့တာဝိတိပြည်ဇေရဝံကျောင်းတော်ကိုခရီးဆက်လာခဲ့ကြရာခရီးမဆုံးမီလမ်းတွက်မှာတော့မိုးရောလေပါပြီးထန်စွာမိကြရှာပါတော့တယ်ရှင်တောမြိုင်ကြီးရဲ့လဲနားခိုစရာလည်းမရှိပဲလျှော့နွန်ဘွက်ရည်ထဲမှာအလဲလဲအပြိုးပြိုးနဲ့ဆင်မြန်းထားတဲ့သင်္ကန်းတော်တို့မှလဲညင်နွမ်းပေးရည်ပြီးကြီးစွာဒုက္ခတွေ့ကြရှာပါတော့တယ်ရှင်ဒါပေမဲ့လဲမိမိတို့ရဲ့မူလဆန္ဒကိုအဖြစ်မခံမဲဇွဲမှန်ကြီးစွာနဲ့ဇေရဝံကျောင်းတော်ကိုကြွမြန်ရောက်ရှိလို့လာကြပါတော့တယ်ရှင်ရှင်ရှိတော်မောက်တွင်ဖူးမြော်ရန်ရောက်တဲ့ယဟန်တို့အသမီးမြင်လေတော့ခါတနာရွှေညံဆင်ញင်တော်မူသည်မဟာကယုဏကြီးစွာတက်ဝင်ရွှေနှုတ်တော်ခွန်ဆိုမွတ်သည်ကတိနာစီဝရံကထိန်သင်္ကန်းကိုတံဂတတိမမြတ်တော်အလူခွင့်ပြုတော်မူလေအဲ့ဒီလိုပြင်ပန်းဆင်းရဲလာတဲ့အတွင်သဏ္ဍာန်နဲ့ရောက်ရှိလာကြတဲ့ယဟန်ပေါင်းတို့ရဲ့အတွင်ကိုမြတ်စွာဘုရားရှင်တွေ့မြင်တော်မူတဲ့အခါမဟာကယုဏကြီးစွာတက်ဝင်လျက်ကထိဏစီဝရံကထိန်သင်္ကန်းလျာကိုတန်ဂတတိမမြတ်သောအလူလို့ဘာရဝေကြီးအမှုပြုတဲ့သုံးကျိတ်သောယဟန်တို့အားအကြောင်းပြုပြီးမြတ်သောကထိန်သင်္ကန်းလျာကိုလူရန်ပူဇော်ခြင်းအမှုအားခွင့်ပြုတော်မူခဲ့ပါတယ်ရှင်ဒီကြောတရားမှာတစောင်းမူလာပြီးနေကြည့်တိုင်းသာတနစ်မာသည်တလားလူရန်ဝကြရမြတ်တိကထိန်မဟာသရင်ကျော်လာပြီးကြောတရားမှာတစောင်းမူလာပြီးနေကြည့်တိုင်းသာတနစ်မာသည်တလားလူရန်ဝကြရမြတ်တိကထိန်မဟာရိုးရသပင်ပွဲမို့သာနှစ်စဉ်ဆင်နွယ်ခဲ့တာနှစ်စဉ်ဆင်နွယ်ခဲ့တာရိုးရသပင်ပွဲမို့သာဘုရားသာရဏံစီရန်တိတ်တူဤကောင်းမှုပြုသည်များသာရုခေါ်ကဝမ်းမြောက်ကြည်ကြည်တော်You have great privilege and gratitude to pay homage to the blessed one, to pay homage Dharma, to pay homage Sangha Oral, and also the banding song, You Are the King of Ceremony,
offered for charity to perform awesome deeds. To listen to Dharma talk, to observe morality as well. This is one I must say to this precious auspicious. Before the ceremony, I will announce items of the dinner ceremony. According to item 1, recycling the lotus 3 times. According to item 2, observing 5 precepts from Kandir Amos Yagi Vedana Yotika Vivansa. According to item 5, listening to Dharma talk. According to item 6, donation cash to the new 4-story building. According to item 8, announcement of the Katina ceremony is accomplishment. ခန္ဓာစီစဉ်လေးရာသဘောတသသုံးပေပြုဆိုခြင်းအခန္ဓာစီစဉ်နာဥပ္ပတိကပိဝဇမထမငဝတိကသောက်တည်ခြင်းအခန္ဓာစီစဉ်3ရာပေရာတော်နိုင်ခြင်းအခန္ဓာစီစဉ်4ရာကရေဒီနစကလူလန်းခြင်းအခန္ဓာစီစဉ်5ရာရေသက်သာမောဒနာတရားနိုင်ခြင်းအခန္ဓာစီစဉ်6ရာဒေရကြောင့်သောဖြစ်အတွက်အလိုဝေပြည့်လူလန်းခြင်းခန္ဓာစီစဉ်9ရာဘုရားသာသနာစီရန်တိတ်တူ3ရေရိုးဆိုခြင်းအခမ်းအနားစီစဉ်8ရာအခမ်းအနားပြည့်မြောက်ကြောင်းကျင်းပခြင်း Katina ceremony but also donation of faith being we can call monastery. ကြွခဲ့ကြပါဒီလူမင်္ဂလာမိတ္တဟာများဖိတ်စာပါလို့ပြိညာတရားအတူတဝနာယူလာဒီခုပြုရမြကုသလတရားများညီရသောချာအမြယူတာဘောဘရာမန္တတော်တွင်ရဲ့ကြွတော်မူကြပါ According to item 1, ladies and gentlemen, devotee, you are sincerely Katina ceremony. ခန္ဓာစီစဉ်လေးရာဆွဲလာသောအဖြစ်တင်များခြင်းမောဂုရသောတည်းဆို၍အခမ်းအနားကိုဖွင့်လှစ်ပေးပါရန်လေးစားစွာပကြားပါရယ် Amen.
given by Venerable the Most Sayaraji Vananda Yotika Vivasa. ခန္ဓာစီစဉ်နေရနိုင်ငံတော်ဝါစီယဆရာတော်ဗရဏယောတိကဘိဝန္တထံမှာအာဝတိကထိုင်ဆောင်ပြီးကိုရင်ဆွဲလာသောအင်းကြီးတဲ့များမှာဩဝါဒတော်ကိုရွဆိုပေးပါရန်လေးစားတော်အပ်တာAnd I requested to chant prayer with these two peaceful life. ခန္ဓာစီစဉ်တော့ပြအေဒီယာတော်နာရီမှုရဲ့ဆရာတော်တရားတော်များမှာအေဒီယာတော်ချင်းချင်းပြပါရဲ့ဒုတိယသာသာသနာပါတိဗျာ Long live, may you be healthy, may you be beautiful and handsome, may you be strong and eventually may you attain final liberation
final goal, Nibbana. According to item 4, ladies and gentlemen, you are invited to offer Katina Rose to Bandiga Sayalogi Mass. ဒီငယ်ဆက်တဲ့ငယ်ပြပါရဲ့ကာယလာတော့အေးအေးကြရာလူတွေလေးကတော့တဲ့တာပါဒီ ဒီလိုဖျားဒီမြန်တို့ဖျားဒီချိန်ကဖြစ်ဒီဒီရတော်နဲ့ဒီသာသနာဗျာတိသတိဒုက္ခသရဟိတအင်္ဂါယေတော့တဲ့တော်ကြီးတွေနဲ့ရှင်ရတုအားဝိနည်းတရားတော်နဲ့အညီသတ္တဝါမိဖယာYou are respectfully requested to address Dhamma talk. ဘောဝါရစီယာဆရာတော်ဗန္ဒနာဇောတိကပြိဝင်သာရင်သက်ချအနုမောဒနာတရားဟောကြားပေးပါရဲ့လူသိကြီးသားစွာဖြင့်ရှောက်ထားအပ်ပါသည်ဗျာ တော်ပြမနဲ့အကျိုးအကိငါပါရအဲဒီရလေးနဲ့ဆက်တဲ့နာနဲ့ဒီကိစ္စကိစ္စတွေမှာလည်းအကျိုးအကိငါပါရအဲဒီရလေးနဲ့တူတဲ့ကိစ္စကိစ္စမှာရတယ်ယူအကိငါပါအာယဝိရအဲဒီဘုရားဒီညဖယားဒီတော်များကြီးဒီဒီကြောင့်အမှုကုသိုလ်ဟုတ်ရာနေရတော်အာမဝတိယပါစေတိပါစေသာရှင်ရဖယားဆက်လက်၍ဓမ္မိကျော်တို့သည်ဒီရခုအမှုကုသိုလ်ေနာဒီပါတိတာသူရပတ္တာအမှုကုသိုလ်ဘုရားကဘုရားမြတ်ရေသက်သာရေညဒေဝေဝဘုံဒီအာလုံးယာယာနယသုJust for 2 minutes, not too much. Katina ceremony is perfect. Because of Katina ceremony, Bandiga monks as well as donors have five advantages, 5 benefits. Some of them I will explain. Due to Katina ceremony, donor will obtain here. You can go anywhere, you can visit all over the world without any dangers. The next is you can enjoy, you can eat any food. It's easy to digest. That means you
free from any poisons. The next is eventually, because of your cleanup ceremony, support us leads to final vibration. Okay, if you want to know more about the cleanup ceremony, let me know. You are warmly welcome. Okay, the next item, according to item says, not only benevolent monks, but also ladies and gentlemen, students, let's recite Buddha Sasanam, Shira Teteru 3 times. Sirnachi
wa sirna chi lu ram ma di lu na pao kong ni bwe nyan si ele na so je ya de le wi mi sai wang ya me lo chi chi lu ram mi
ညာသိပ္ပဓမ္မရတိဓမ္မရတိစိတ်ပပညာသိပ္ပဓမ္မရတိဓမ္မရတိဟာရသာ